F major scale တော့မှာဖြစ်လို့ F G A B C D E F ဆိုပြီးရေးလိုက်ပြီဟုတ်ပြီ theory တိုင်းတော့မယ် whole step ရှိနေတယ်ဘာမှလုပ်စရာမလိုဘူး whole step ရှိနေတယ်ဘာမှလုပ်စရာမလိုဘူးဒီမှာ half step ရချင်တာဒီမှာ whole step ဖြစ်နေတယ်အဲ့တော့ဘာလုပ်ရမလဲဆိုရင် flat လိုက်မယ်ဒါဆိုရင်သဘောတရားကတနည်းအားဖြင့် sharp ဆိုတာတို့တင်ချာကိန်းကနန်းအပေါင်းနဲ့တော့တူပါတယ်အဲ့တော့ကျွန်တော်တို့တစ်ခုခုလိုတယ်ဆိုရင် sharp လေးကိုသုံးလိုက်မယ်ဒီခုကကျွန်တော်တို့ကပိုနေတာပိုနေတဲ့အတွက်ဒီ flat ဆိုတဲ့အရာအနုတ်နဲ့တော့တူပါတယ်ဒီမှာဆိုရင် B ကပိုနေတာဖြစ်တဲ့အတွက်သူ့ကို flat လေးလာထည့်လိုက်မှသူက half step ဖြစ်တော့တာဖြစ်ပါတယ်အဲ့တော့ B flat နဲ့ C က whole step ဖြစ်ပြီးသားဖြစ်သွားတယ် C နဲ့ D ကလည်း whole step ဖြစ်သွားတယ် D နဲ့ E ကလည်း whole step ဖြစ်နေပြီးသားဖြစ်တယ်အဲ့တော့ E နဲ့ F က half step ဖြစ်တယ်ဒါကြောင့်မို့ theory တိုင်း whole half whole half အဲ့တော့ F major scale မှာ flat တစ်လုံးပါတာဖြစ်တဲ့အတွက် one flat key F လို့မှတ်လိုက်ပါဘယ်အတွက်လက်နံပါတ်5 4 3 2 1 3 2 ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်1 2 3 4 ညာဘက်အတွက်လက်နံပါတ်1 2 3 4 ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်4 3 2 ဘယ်လဲနဲ့ညာလဲနဲ့ပေါင်းမယ် software အတိုင်းမှတ်ပြီးလေ့ကျင့်မယ် Do re mi fa sol la ti do do ti do so fa mi re do ဒီ F ရှိတဲ့နေရာမှာ Do re mi fa sol la ti do do ti la so fa mi re do ကိုလိုက်ကျင့်မယ်ဒီတစ်ခါ F sharp major scale တော့မှာဖြစ်လို့ F sharp G sharp A sharp B sharp C sharp D sharp E sharp F sharp ဆိုပြီးတော့အစအဆုံးကို sharp ထားလိုက်ပြီဟုတ်ပြီကျွန်တော်တို့က one flat key F ဆိုပြီးတော့ F major scale မှာအဲ့လိုတွက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အလွယ်နည်းနဲ့မှတ်မယ်ဆိုရင် one flat key F လို့ပြောတာဖြစ်တဲ့အတွက် flat တာဆိုတော့ short တာဆိုတော့ကျွန်တော်တို့ one flat key F မှာတော့ဘာကို short ထားလဲဆိုရင် B ကိုသူကflat ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ B sharp ကိုကျွန်တော်တို့လာ flat လိုက်မယ် flat တယ်ဆိုတော့ short လိုက်တာဖြစ်တဲ့အတွက်ဒီကောင်ကိုခြေလိုက်ပြီခြေလိုက်တော့ကျွန်တော်တို့က F sharp major scale မှာအမြန်ဆိုရင် F sharp G sharp A sharp B C sharp D sharp E sharp F sharp ဆိုပြီးတော့ရလာတာဖြစ်တယ်အဲ့တော့ theory တိုင်းစစ်မယ်ဆိုရင် F sharp နဲ့ G sharp က whole G sharp နဲ့ A sharp က whole အဲ့တော့ A sharp နဲ့ B က half ကွက်တိပဲ B နဲ့ C sharp က whole C sharp နဲ့ D sharp က whole D sharp နဲ့ E sharp က whole E sharp နဲ့ F sharp ကလည်း half ကွက်တိပဲအဲ့တော့ E sharp ဆိုတနည်းအားဖြင့် F ကိုပြောတာဖြစ်ပါတယ်အဲ့တော့ F နဲ့ F sharp half theory တိုင်း whole half whole half ကကြိုက်တော့ပါတယ်ဘယ်လက်အတွက်လက်နံပါတ်4 3 2 1 3 ဟုတ်ပြီ descending အတွက်လက်နံပါတ်4 1 2 3 1 ညာဘက်အတွက်လက်နံပါတ်2 3 4 ဒါ ascending တော့ဖြစ်ပါတယ် descending တော့လက်နံပါတ်2 1 3 2 1 3 4 3
လက်ညာလက်ပေါင်းမယ် software နဲ့မှတ်မယ်ဆိုဖာမီရတော့လိုက်ပြီးမယ်G major scale စာတွေ့အတွက်မှာဖြစ်လို့ G A B C D E F G ရေးလိုက်ပြီဟုတ်ပြီ theory တိုင်း G နဲ့ A က whole ရှိနေတယ်ဟုတ်ပြီ A နဲ့ B ကလည်း whole ရှိနေတယ် B နဲ့ C ကကြတော့ half ပဲရှိနေတယ် quantity ပဲ whole half C နဲ့ D က whole ရှိချင်တာရှိလဲရှိနေတယ် D နဲ့ E whole ဟုတ်ပြီ AC ပဲ quantity ပဲဒီမှာ whole ရချင်တာ theory ကဒါမဲ့ရှိနေတာ half step ပဲရှိနေတဲ့အတွက်လိုနေတာဖြစ်လို့ကျွန်တော်တို့ sharp လိုက်မယ်ဒါဆိုရင် F sharp ခံလိုက်တော့ whole ရှိသွားပြီ F sharp နဲ့ G နဲ့က half step ဖြစ်သွားတယ် quantity ပဲလိုချင်တာလည်း half step အဲ့တော့ theory တိုင်း whole half whole half ဟုတ်ပြီ G major scale မှာဆိုရင် sharp ဘယ်နှခုပါလဲဆိုရင်တစ်လုံးပါတယ် F ကို sharp ထားတယ်ဒါကြောင့်1 sharp key G ဖြစ်ပါတယ်အတွက်လက်နံပါတ်93311 ဖြစ်ပါတယ်ဒီ sending အတွက်လက်နံပါတ်12345ညာဘက်အတွက်လက်နံပါတ်12345 sending အတွက်ဖြစ်ပါတယ်ဒီ sending အတွက်လက်နံပါတ်94311လက်နဲ့ဖက်ပေါင်းမယ် software နဲ့မှတ်မယ် do re mi fa sol la ti do do ti la sol fa mi re do ဟောဒီ G ရှိတဲ့နေရာမှာ do re mi fa sol la ti do do ti la sol fa mi re do ကိုလိုက်ကြည့်မယ်G sharp major scale တွက်မှာဖြစ်လို့ G sharp A sharp B sharp C sharp D sharp E sharp F sharp G sharp ဆိုပြီး G sharp နဲ့စ G sharp နဲ့ဆုံးရေးလိုက်ပြီဟုတ်ပြီကျွန်တော်တို့ကဖြတ်ထိုးနီးလန်းနဲ့ဘယ်လိုတွားမလဲဆိုရင်1 sharp key G မှာတော့ဘာကို sharp ထားလဲဆိုရင်ဒီ F လေးကို sharp ထားတယ်အဲ့တော့ကျွန်တော်တို့ကဒီခု F sharp ရှိတဲ့နေရာလေးမှာ sharp တစ်ခုထပ် sharp လိုက်မယ်ဒါဆိုရင် G sharp major scale အမှန်ရတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါမှန်ဘယ်လိုတိမလဲဆိုရင် theory တိုင်းတွားမယ် G sharp နဲ့ A sharp နဲ့က whole အဲ့တော့B sharp ဆိုတာစာတွေ့မှာရှိတယ်တကယ်တော့ C ကိုတီးရတာဖြစ်တယ်အဲ့တော့ A sharp နဲ့ C ကလည်း whole ဟုတ်ပြီအဲ့တော့ C နဲ့ C sharp က half ဟုတ်ပြီအဲ့တော့ C sharp D sharp က whole D sharp E sharp ဆိုတဲ့သဘောတရားကစာတွေ့မှာရှိတယ်လက်တွေ့တီးတာ F ကိုတီးတာဖြစ်တယ်အဲ့တော့ D sharp နဲ့ F က whole အဲ့တော့ F sharp တစ်လုံးနဲ့ရှိနေတာဒီမှာနောက်ထပ်တစ်လုံးလာ sharp လိုက်တော့အတွက်သူက G ရောက်တော့ဖြစ်တဲ့အတွက် F နဲ့ G နဲ့ကလည်း whole ရှိတယ်ဟုတ်ပြီ G နဲ့ G sharp ကhalf ပဲရှိတော့တာဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်နားလည်ရမယ့်အရာကဒီမှာ F double sharp F နှစ်ခါ sharp တာ
F နှစ်ခါရှပ်တဲ့တင်ကေတာဒါမျိုးမဟုတ်ပါဘူးဒါပေမဲ့လောလောဆယ်နားလည်လွယ်အောင်ဒီတိုင်းရေးထားတာဖြစ်ပါတယ်ဟုတ်ပြီ F double sharp ဆိုတာဘာကိုတော့ပြောလဲဆိုရင်ဒီ G ကိုနှိပ်ရမှာကိုသူကတွန်းညွှန်းထားတာဖြစ်ပါတယ် F double sharp ဆိုတာ G ကိုပြောတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ G sharp major scale မှာဆိုရင် G sharp A sharp B sharp C sharp D sharp E sharp F double sharp G sharp ဆိုပြီးတော့ရလာတာဖြစ်ပါတယ်ဘယ်လက်အတွက်လက်နံပါတ်ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်ညာလက်အတွက်လက်နံပါတ်ascending အတွက်ဖြစ်ပါတယ် descending အတွက်လက်နံပါတ်လက်နံဖက်နဲ့တီးမယ် soft နဲ့ဆိုပြီးလေ့ကျင့်မယ်ဆိုလာတီဒိုဒိုတီလာဆိုဖာမီရတော့ကျွန်တော်တို့လိုက်ပြီးချင်းမယ်